ကျင်နာသောချစ်ရသူရဲ့ကွယ်မြစ်တာကိုကဘာမြေတူနဲ့တိုင်းစားနိုင်ပြခြင်းနဲ့တစ်သက်လုံးကိုပဲမမုန်းတယ်ကျင်နာတရားထားရတာပဲချစ်နေမယ်တရားနဲ့ရှင်က